อารมณ์มันมิงลาบาจนอกูลงปะมาก็ยุติเซ็งโหลพี่รอถอมมาဖြစ်ပါတယ်အခုจนยุติซีตะซ้นแท้ไล่ပါတယ်ยุติเซ็งยุติเซ็งละตะสุษาแล้วกูจนยีซีพี่รออกูแท้พี่รอหล่อပါมั้ยซีเด้มายุติเนี่ยเตดเลတွေကိုပဲต้องတာပါတယ်အကြီးတွေကိုต้องပါဘူးဆက်ဆက်လို့စားကြည့်ပါ ยูดีเดลี่ดิโอเคจ้ะหล่อไปได้มั้ยซีโอตะกงแม่แท้ပါတယ်အများကြီးမထည့်ပါဘူးยูดีเดลี่တွေပောက်တတ်ပါတယ်နည်းနည်းလေးနွမ်းလာပြီဆိုတာနဲ့ချလို့ရပါပြီချပြီးတော့ထောင်းပါမယ်ยูดีเดลี่နည်းနည်းနွမ်းလာပြီဆိုလို့ရှိရင်ရပါပြီအကြိုက်ထားလို့ရှိရင်မကောင်းပါဘူးမဲဝါးတွေမထားပါဘူးနည်းနည်းလေးနွမ်းလာပြီဆိုတာနဲ့ချပြီးတော့ထောင်းလို့ရပါပြီ အခုဆိုရင်နွမ်းလာပါပြီနွမ်းလာပြီဖြစ်တဲ့အတွက်ကျွန်တော်ထည့်ပြီးတော့ထောင်းပါမယ်အခုကျွန်တော်ရုပ်သီးသေးလေးတွေကိုနည်းနည်းအေးအောင်ထားလိုက်ပါတယ်တမနဲ့နမနဲ့လောက်အေးအောင်ထားပြီးတော့အခုထည့်ပြီးတော့ထောင်းလိုက်ပါတယ်ရုပ်သီးသေးထောင်းတဲ့ခါမှာဆင်တက်ပါတယ်နည်းနည်းစီထည့်ပြီးတော့ဖြည်းဖြည်းစီထောင်းပါမယ်အခုနည်းနည်းမညက်တညက်ဖြစ်သွားပြီအရင်ညက်ချလို့ရှိရင်ကြာကြာလေးထောင်းပါမယ်ကျွန်တ
င်ချက်သားမုံအနေငယ်ထည့်ပြီးွားလို့ရှိရင်ကျွန်တော်ဘသောကြောင့်မို့လေးနည်းနည်းလေးထည့်လိုက်ပါမယ်ထည့်ပြီးွားလို့ရှိရင်ကျွန်တော်ဆက်ပြီးတော့ထောင်းပါမယ်အခုဆိုရင်ညက်သွားပါပြီကျွန်တော်တော်တော်ညအောင်ထောင်းလိုက်ပါတယ်အခုကြက်သွုံပြူထည့်ပါမယ်ကြက်သွုံပြူလေးတွေကိုထည့်ပြီးတော့ဖြည်းဖြည်းစီထောင်းပေးရပါမယ်အခုဆိုရင်ကောင်းကောင်းလေးညက်သွားပါပြီကောင်းကောင်းလေးညက်နေအောင်ထောင်းလိုက်ပါတယ်တော်တော်ဆက်ပါတယ်အရသာမီးကြီးပါတယ်ကျွန်တော်အနေတော်ပါပဲပေါ်လို့ရှိရင်တော့စားနေနဲ့ထပ်ထည့်လုပ်ရပါတယ်အရသာတော့အနေတော်ပဲဖြစ်တဲ့အတွက်ကျွန်တော်စားမထည့်တော့ပါဘူးအခုဆိုရင်ကျွန်တော်ပကန်းလေးကိုထည့်လိုက်ပါပြီထည့်ပြီးွားလို့ရှိရင်စီလေးနည်းနည်းလေးစမ်းပေးရပါမယ်6ဟိုကငရုတ်သီးသိန်းထောင်းထားတာမချောင်းနေအောင်လို့ပါစီလေးကိုကျွန်တော်ဟင်းစားသွန်းလေးနဲ့နှဆုံးထည့်လိုက်ပါမယ်နှဆုံးထည့်ပြီးတော့ထားလိုက်လို့ရှိရင်ရပါပြီအားလုံးပဲမင်္ဂလာပါအခုဆိုရင်အရန်ကိုရိုးရှင်းပြီးလွယ်ကူတဲ့ငရုတ်သီးစိမ်းထောင်းရရှိပါပါပြီအားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ channel လေးကို subscribe လုပ်ပေးဖို့တောင်းဆိုချင်ပါတယ်